မလတိုင်းဒေသကြီးကြောက်စစ်ခရိုင်ပြန်ချရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူလူချေပြည်ဘိုးဌာနမှာယနေ့နေ့နဲ့ပိုင်းက2024ခုနှစ်ကမ္ဘာ့အုပ်ဆုံးလွှာထိန်းသိမ်းရေးနှင့်ထိန်းမတ်အသိပညာပေးဆွေးနွေးပွဲတော်ရှိုးကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။အသိပညာပေးဆွေးနွေးရမှာအုပ်ဆုံးလွှာ၏အထိပ်ပဲအုပ်ဆုံးလွှာ၏ရေးပါပုံအုပ်ဆုံးလွှာကပျက်စီးစေတဲ့အကြောင်းရင်းများစတဲ့အကြောင်းအရာတွေကိုအသိပညာပေးဆွေးနွေးပြောကြားခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးတာဝန်ရှိသူတို့ကလည်းအိုဆုံးလာထိမ့်သိမ့်ကောက်ွက်ရဲ့အတွက်ဂျိုးပိုင်းဆောင်ရွက်နေမှုများနဲ့ပတ်သက်ပြီးယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်ရှင်။ဒီအိုဆုံးလာပြည်စည်းခြင်းကတက္ကသိုလ်ရဲ့အရေးကိစ္စဖြစ်တဲ့အတွက်ကြောင့်မို့1985ခုနှစ်မှာဆိုလို့ရှိရင်အိုဆုံးလာပြည်နယ်ကောင်းမွန်ရေးညှိနှိုင်းဆောင်ရွက်ကြမှုရန်အတွက်အိုဆုံးလာကောက်ွက်ရေးဆိုင်ရာဒီ Vienna Convention နဲ့အိုဆုံးလာပြည်စည်းခြင်းတပစ်စီတွေကိုထိန်းချုပ်တဲ့ Montreal နောက်ဆက်တွဲစာချုပ်ကို1989ခုနှစ်စက်တင်ဘာလ16ရက်နေ့မှာကမ္ဘာနိုင်ငံအသီးသီးကသဘောတူလက်မှတ်ရေးထိုးခဲ့ကြပြီးတော့အကောင့်ထဲပေါ်ဆောင်ရွက်လာကြပါတယ်။မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းအိုဆုံးလာကောက်ွက်ရေးဆိုင်ရာ Vienna Convention နဲ့နောက်တစ်ခါအိုဆုံးလာပြည်စည်းခြင်းတပစ်စီဆိုင်ရာ Montreal နောက်ဆက်တွဲစာချုပ်နဲ့ London ပြည်စင်ချက် Copenhagen ပြည်စင်ချက် Montreal ပြည်စင်ချက်နဲ့ Beijing ပြည်စင်ချက်တွေကိုအဖွဲ့ဝင်ဖြစ်ပါဝင်လက်မှတ်ရေးထိုးပြီးတော့အခြားနိုင်ငံတွေနဲ့ညီတူအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပါတယ်ရှင်။ဒီညီမတို့ပုံဝင်ထိန်းသိမ်းမှုစနားနေနဲ့ဆိုလို့ရှိရင်လည်းဇန်နဝါရီ1ရက်နေ့ကနေပြီးတော့ဒီဇင်ဘာ31ရက်နေ့အထိပေါ့နော်တင်းတင်းအသုံးပြုတဲ့အိုဆုံးလာထိခိုက်ပျက်စီးစေတဲ့ဓာတ်ပစ္စည်းတွေပါဝင်အစားအသောက်ဓာတ်ပစ္စည်းတွေစရင်းကိုအိုဆုံးလာတွင်းမှုညုံယုံတဲ့နိုင်ငံပေါင်းစုံဘုနာငွေကြီးရဲ့မုံငွေအဖွဲ့တွေကိုသတ်မှတ်ကာလတွင်မှာနှိမ့်စင်ပေးဖို့တင်ပြလျက်ရှိပါတယ်။အိုဆုံးလာထိခိုက်ပျက်စီးစေတဲ့ဓာတ်ပစ္စည်းတင်သွင်းတဲ့ကုမ္ပဏီလုပ်ငန်းရှင်တွေကိုလည်းနှိမ့်စင်ခွဲလှမ်းခြင်းနဲ့တင်သွင်းမှုရတဲ့ဖွဲ့ပေါ်တွေထုတ်ပေးတာတွေနောက်တစ်ခါထောက်ခံချက်ပေးခြင်းတွေကိုမြန်မာနိုင်ငံမျိုးသားအိုဆုံးလူမျိုးဖွဲ့ကသဘောတူချက်ပြန်ဆောင်ရွက်ပေးလျက်ရှိပါတယ်။ဒါအပြင်ဒီအိုဆုံးလာပစ္စည်းတွေရဲ့ဓာတ်ပစ္စည်းတွေတင်သွင်းရမှာလည်းသတ်မှတ်ထားတဲ့နှစ်အလိုက်ပေါ့နော်သတ်မှတ်ပမာဏမကျော်လွန်စေဖို့အတွက်ခွဲတန်းစနစ်ပြန်စနစ်ကျဆောင်ရွက်နိုင်ရန်အတွက်ရည်ရွယ်ပြီးတော့အိုဆုံးလာပစ္စည်းတွေဓာတ်ပစ္စည်းဆိုင်ရာလုပ်ငန်းဆောင်ရွက်ခြင်းအမိန့်ကို2014ခုနှစ်ဒီ AB25 ရဲ့နေမှာထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်ရှင်။ Hydrochlorofluorocarbon HCFC-R22 သုံးဆွဲတဲ့ငင်းကောင်ရဲ့2.5နဲ့2.5 Audi A-Bizet ရဲ့ပြည်တွင်းတည်ဆင်းမှုကို2020ပြည်နှစ်မှာဒီရန်ရဆိုင်မှုရန်နဲ့ပေါ့နော်အပြေးဝရဆိုင်မှုရန်အတွက်အကောင့်ထဲပေါ်ဆောင်ရွက်ခဲ့ပါတယ်ရှင်။ကျောက်ဆေခရင်ပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်။